စစ်တပ်ကဖမ်းဆီးသွားတဲ့မန္တလေးတန်ခါတမကကဦးဆောင်ဆရာတော်တန်ချေချင်းခတ်ပြီးရိုက်နှက်ခံထားရတဲ့တရင်ကိုပြောပြပေးသွားမှာပါ။ကျမသုံးသုံးပါ။ပြီးခဲ့တဲ့အောက်တိုဘာ30ရက်ညပိုင်းကစစ်တပ်ကဖမ်းဆီးသွားတဲ့မန္တလေးတန်ခါတမကကဦးဆောင်ဆရာတော်တပါးဖြစ်တဲ့ဦးကလျာဏခဦးရောကြီးကိုလက်ရှိမှာတန်ချေချင်းခတ်ပြီးရိုက်နှက်ခံထားရတဲ့အနေထားနဲ့ဖမ်းဆီးချုံနောင်ခံထားရတယ်လို့တပည့်ဦးဆောင်ဆရာတော်တပါးကမိန့်ကြားပါတယ်။အောက်တိုဘာ30ရက်ညပိုင်းမှာတော့ဆရာတော်ဦးကလျာဏခဦးရောကြီးနဲ့အတူမန္တလေးတပိတ်အင်အားစုမှចောင်းသားလူငယ်တွေဖြစ်တဲ့ကိုပိုင်ရီဦးကိုငှက်ခေါ်ကိုကောင်းခန့်စောကိုနေရဲကိုဟိမ့်မောင်တို့ဟာတရက်တဲဖမ်းဆီးခံလိုက်ရတာပါစစ်တပ်ကဝင်ရောက်ဖမ်းဆီးချိန်မှာရိုက်နှက်မှုတွေလည်းရှိခဲ့ပြီးလက်ရှိမှာလည်းဖမ်းဆီးထိန်းသိမ်းထားတဲ့နေရာမှာဆရာတော်ဦးကလျာဏခဦးရောကြီးကိုစစ်တပ်ကရိုက်နှက်တန်ချေခြင်းခတ်ထားတဲ့အခြေအနေနဲ့ပတ်သက်လို့မန္တလေးတန်ခါတမကဦးဆောင်ဆရာတော်ကအခုလိုမိန့်ကြားပါတယ်အနာပင်ပြီးတဲ့ကငင်းချင်းချမ်းချမ်းငင်းချမ်းချမ်းနဲ့ဦးဇင်းတို့ရန်တန်ကားတော်တွေနေနဲ့လှုပ်လို့ရတဲ့ပေါင်တွင်းကနေပြီးတော့မှငင်းချမ်းတော်ဦးဇင်းတို့စီတန်လမ်းလျှောက်တာအဲ့ဒီအတိုင်းနဲ့အခုချိန်ထိလည်းဦးဇင်းတို့အနေနဲ့ငါဒီကိုဒီနိုင်ငံဒီနိုင်ငံသားတွေတို့အတွက်နေရစားပြီးတော့ဗောနော်အတင်ပြပါသေးဆိုတဲ့ရွေးချယ်တဲ့ဦးဇင်းတို့နေ့ပြင်အဲဒီမေတ္တာပို့ပရေရွမေတ္တာပို့တာတွေလုပ်တဲ့ငင်းချမ်းတော်စီတန်လမ်းလျှောက်ပြီးတော့ဆန္ဒထုတ်ဖော်တယ်အဲ့ဒီအဲ့ဒီလိုလောက်တာကိုပဲသူတို့ကတော့သူစမ်းကျင်နေတော့ဆိုပြီးတော့မှငါဒါဟိုပုံမှန်မျိုးစုံတက်ပြီးတော့မှဖန်ကြီးကအဲ့ဒီကျန်ဖတ်တာတွေလောက်တာပေါ့နော်ဒီဘုံကြီးတစ်ပါးရန်တန်ကတစ်ပါးကိုစမ်းကျင်ချင်းခတ်တယ်ရိုင်းနဲ့နှိမ့်ချက်ထားတယ်ဆိုတာမျိုးတွေကတော့အာဒီတော်တော်ကိုလူမဆန်တဲ့လောက်ရတယ်လို့ဦးဇင်းတော်ပြောခြင်းနဲ့အဲ့ဒါသူတို့ကိုယ်တိုင်ကလည်းဒါဘာသာသာသနာပေါ့သာသနာပြုနေပါတယ်ဆိုပြီးတော့မှအတန်းကောင်းခဲ့ထားတယ်တကယ်လက်တွေ့မှာကရန်တန်ကဟိုတပားဟိုတောင်မှရဟိုဘာလက်နက်မှမပါပဲအဒီငင်းချမ်းသာဆန္ဒထုတ်ပေါ်တဲ့ရဟန်းတန်ကတပားကိုတန်ချေချင်းခတ်ပြီးတော့မလေးနဲ့နှိမ့်ဆက်တာမျိုးကိုတော့ဦးဇင်းတို့အနေနဲ့ကလက်မခံဘူးလုံးဝပြင်းပြင်းထန်ထန်ဦးဇင်းတို့အနေနဲ့ဆုတ်ချရတယ်။တပိတ်လှရှာမှုမှာဦးဆောင်ပါဝင်တဲ့တန်ခါတော်တွေနဲ့လူငယ်တွေကိုဖမ်းဆီးပြီးနောက်ပိုင်းမှာလဲအခုရက်ပိုင်းမှာမန္တလေးမြို့ကဖုံတော်ကြီးကျောင်းတချို့ကိုစစ်တပ်ကရှာဖွေစစ်ဆေးတာတွေဇက်တိုက်လုပ်နေတယ်လို့လဲတပိတ်အင်အားစုတွေကပြောပါတယ်။ဆရာနာသိမ့်ပြီးကလေးကဆရာနာသိမ့်တာကိုစန့်ကျင်တဲ့တပိတ်လှူရှာမှုတွေအားကောင်းနေတဲ့မန္တလေးမြို့မှာတော့တပိတ်စစ်ကြောင်းတွေကိုကားတိုက်ဖြိုခွင်းတာတန်ခါတော်တွေကိုလူဝက်လဲဖမ်းဆီးတာတွေနဲ့တပိတ်မှပါဝင်တဲ့လူငယ်တွေကိုဖမ်းဆီးတာတွေကိုစစ်တပ်ကစတိုက်ဆိုသလိုလုပ်နေခဲ့ပါတယ် Data News Agency ရဲ့နောက်ဆုံးရသတင်းတွေကို Data News Agency Facebook Page နဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနိုင်ပါတယ်